달리 보라 변해. 동양 가세. 니니 펴 봐고. 대야 왜 자니? 대야가. 그래 우다. 대야 뭐 내라고. 보라마 피 마네. 대야 아웃 자리 저나네. 왜? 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 보라. 저나 나한테 이제 자. 오케이. 나 권에서 비다리. 저나 나한테 자 그러나. 달리 보라래. 나대야. 나대야 강강 비메. 고다. 내가 어찌다마 비고 고다 비네. 내가 가래 아기리 봐로. 고다. 고다 왜 거기 고다 왜? 고다 왜 심해? 달리 앞에 와 내려. 알아 알아 거기. 나대야 왜? 달리 안 쉬어래. 쳤다. 쳤다. 쳤다 아니 뭐. 맞지야니야라. 바이제나리 봐라 마. 어 얘는 왜 앞으로 가래? 알아 알아 거기. 가대 줘. 나대야 왜 봐? 나대야 왜 봐? 야 왜 봐? 왜 봐 나 왜? 쳤다. 알아 봐. 고다. 야, 우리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  ကျွန်တော်ဒါတက်ပုံရဲလိုက်တာเนาะကျွန်တော်ရဲ့လက်ရှိအခုတော့မယုံတဲ့လားဖြစ်မှာဆိုလို့တွေ့လားကျွန်တော်ဖုန်းထဲမှာလက်လွတ်တဲ့ဖုန်းထဲနေပြီးဒီဖုန်းထဲတက်ပုံရဲလိုက်တာရက်ပြီးပြတာပါတွေ့လားဘူးအပေါ်ဆုံးမှာကြီးလက်ခုထိန်လေးဆိုပြီးရှစ်တက်တာတော့ဝင်တော့ဒီမှာเนาะကျွန်တော်ဘုရုမှာကျင်းအောင်လိုက်ပါဦးဘုရုစိတ်ချပါအဲ့ဒီအတွက်ကတော့ဘုရုစိတ်ရှင်းပြီးတော့ဝင်ယူပေးပါကျွန်တ
พยาฮ้อได้บัญญีบ่เนาะอืมจนเราหูหน้าต้มพี่แล้วยาวยาวไปบ่แล้วตุ้ยเนาะกูเทนเล่นยาวโลตะแตงยาเว้ยเดี๋ยวยาวอีก7แตงส่วนเนาะกูเทนเล่นส่วนออกไปมาบ่เฮ้ยอันนี้รู้สิบ่เนาะอุบมาပြောน่ะบ่าถ้ายาได้หลูเลยใส่ไม่ชั้นตาอูคิดตัวနိုင်เลยเออกูใส่ชะบ่ากูโดไลน์กาวเอาลงบ่ากูโดกุกุยงจีมูชิชิเนี่ยยาวเว้ยลงจ้ะบ่าโหใส่ชิ้นชิ้นเนี่ยลงบ่าโลกไก่มาเว้ยอ่ะตุ๊ยาเนี่ยกูจะยกกดทํามาเว้ยเพียๆมิ้วมาเลยเพียๆညီမနိုင်ငံသူညီမနိုင်ငံသားပဲကိုကိုတိုင်ပဲရှင်းရှင်းတကယ်ချင်းပဲဖြစ်ဖြစ်ကျွန်တော်အကြောင်းငငယ်ရစိတ်အကြောင်းနေပြီးတော့အခုစီးပွားလုံးလည်းရှင်းဖြစ်တဲ့အချိန်ကြီးအောင်ပေါ့နော်တကယ်ချင်းတယောက်ချက်တန်းသူလူတက်တာတရွာတဲ့တကြောင်းနဲ့တက်ပြီးမှဘာလို့သူကအဆင်တော်တော်တန်းဝင်ပြီးမှကိုကဘာလို့ဟိုတုံးကန်ကအဆင်ရောက်နေရလဲပေါ့နော်မတူဘူးတော့ကွေဘာကြောင့်မို့အဓိကစဉ်းစားပါသူတော်တော်ကိုလက်ခံပေးရမယ်လေဒါမှသူကတော်တော်မဟုတ်ဘူးရဆရာကသူ့ကိုဆရာကသူ့ကိုစာပို့တယ်လို့ဆရာကသူ့ကိုမျက်နှာလိုက်လို့တော့မပြောနဲ့တော့ပြောရင်တော့အခုအမားပါပဲဗျာနော်အခုပြောနေတယ်ကိုလေးစိတ်ကြောင်းတစ်ကြောင်းမှာ၅တန်းပဲတက်တက်၈တန်းပဲရောက်ရောက်တငယ်ချင်းတစ်ယောက်တေဝါတဲ့တော့တရေတဲ့တနေတဲ့မှာနေပြီးတော့တစ်ကြောင်းနဲ့တက်တက်တငယ်ချင်းတစ်ယောက်တယောက်ကတော့တန်းဝင်တယ်တယောက်ကအဆင့်35ရောက်တယ်အဆင့်35တမားကတော့တန်းဝင်တဲ့လူကိုတွားပြီးမှမင်းဘာလို့တော့တန်းဝင်ရတယ်လဲကွာမင်းကဆရာကမျက်နှာလိုက်တာဆရာကလည်းတွားပြောပါတော့ကျောင်းဆရာကိုလည်းကျောင်းဟုတ်ကူပဲဖြစ်ဖြစ်သူရဲ့အတန်းပိုင်းပဲဖြစ်ဖြစ်တွားပြောပါခင်ဗျာမောင်ဖြူကျတော့ဘာလို့တော့တန်းဝင်နေအဆင်ပြေးရလဲကျွန်တော်ကျတော့ဘာလို့35အဆင်ရောက်တာလဲပေါ့အဲအဲ့ဒီလိုမျိုးတွေအကိုတို့တွားပြောမယ်ဆိုရင်တော့ဘာလို့မအကိုဘီးဆိုင်မှာမဟုတ်ပါဘူးနော်ပြောချင်တာကကိုကြိုးစားမှုနဲ့ကိုလုပ်ဖို့လေလိုပါတယ်သူများကိုအပြစ်တွေရှောက်မတင်ပါနဲ့ရှင်းဝိုင်းလောကမှာဆိုလဲသူနဲ့ကိုတဲ့ဂျန်ဒူလုပ်တဲ့လုပ်ငန်းတစ်ခုကို तू ကအောင်မြင်ပြီးမှကိုကမအောင်မြင်သူများကိုကြောက်ချဖို့သူများကိုအပြစ်ပြောဖို့စိတ်တွေကိုဖယ်ရှားပေးပါဖယ်ရှားပေးပါအဲ့ဒီလိုဖယ်ရှားနိုင်မှဒါလဲသူများထက်အတားနိုင်တဲ့ရှင်းဝိုင်းလုပ်ငန်းရှင်တော်တူများ1 2 10ဝင်ကွာနံပါတ်1တောင်ဖြစ်နိုင်တယ်ဗျာเนาะအဲအဲ့ဒီလိုမျိုးဖြစ်ဖို့ကျွန်တော်တို့調査ရမယ်เนาะကိုယ်ဒီစိတ်ကောင်းစရာကောင်းလေးဝေးပါအမြင်မမှန်လေးတွေရရှိပါစေကဲကျွန်တော်အကြောင်းဝင်လေးပြန်ဆိုက်ရအောင်ဗျာเนาะစကားလေးပြောရင်တော့တနေကိုပြောလဲပြီးမှမဟုတ်ပါဘူးเนาะကိုတော့ဘယ်လောက်မှဖြစ်ပါလဲဟောချက်ပိုင်းမှာကျေးဇူး
တာရီယာတာရီယာမိုင်းနာလားမင်းမင်္ဂလာမဖြစ်ဘူးလားနော်မင်္ဂလာဖြစ်တာလားလို့ဘာမှဖြစ်မှာတော့ငါ့ကိုရဘာမှဖြစ်မှာတော့မလာရနော်ဘာမှဖြစ်မှာပါမလာရင်โอเคတဲ့ကြည့်မယ်လေမရတော့ဖြေရမှာပေါ့နော်ခလေးလည်း190မင်းရဒါဘယ်လိုလဲခရဟုတ်လား190အပွင့်ရင်မလာလဲအပွင့်ရင်မလာလဲတရားတရားတပွင့်ဆက်ကြည့်ပါတရားတပွင့်ဟို190တရားပေါ့တရားပေါ့တပွင့်ကို5000လောက်ပါမလားဟုတ်တယ်နော်တပွင့် 5000လောက်တရားဖြည့်ပေးလိုက်လို့ဖြည့်ပေးလိုက်ဖြည့်ပေးလိုက်ဖြည့်ပေးလိုက်ตาลีล่ะตาลีชื่อซื้อมาตาลีล่ะตะคุเลล่ะตาลีล่ะอะดิเดมามาลีก็ญาติจิจิไม่ชื่อล่ะตาลีอ่ะไลน์ไม่ไกลกูคนนี้ชื่อซื้อจิเมมามาบอกนะดิบะเบ่ฮะตาลีชื่อซื้อไอ้ตึกตาลีชื่อซื้อมาတော့ရေခဲမောင်ရေခဲမောင်လာရေခဲကြောင်းလာဟဲ့ဆက်နေကျေးဇူးပါဟုတ်တယ်ဒါလည်းပြလာလေ300ပြောရ20ဟောက်哎呀不拉嘛屁嘛了其实妈还没来打了哦加一口不拉不拉来打的哪天买了你不拉来你你都在了吗高龄的苦啊八万的买这是要样啦这是要借的这是要为嘛吧没有到底不浪漫嘞借的教练啊，在的表呢？我发现啊，别人怎么表来不啦？别人怎么表了？这个呢，人来别人家是吧？谁表了？今朝转天那里哇，太开心啊！对呀，没得过呀，今朝人来别人家，他第几关来别人家？人来别人家，我们那边，那边没过，第几关来别人家？人来别人家，谁不敢搞？我讲没得过呀。အားနာလေဗျာတကယ်လည်းဟာကိုတို့ကသူပေးထားတဲ့ဈေးကိုပါမယ်သူကအောက်ကြီးပြန်လိုက်တယ်ဆိုတဲ့ဟာကျွန်တော်မလို့ရှင်ဘူးဗျာတော့ကျွန်တော်အဲ့ဒီလိုမျိုးအပြစ်မခံဘူးပေါ့ဟာအရင်ကကျွန်တော် 2300 ပေးထားတယ်လို့အခုတော်တော် 1800 နဲ့ပြန်ဈေးလိုက်တာချောက်ကတော့ချောက်ပေးဘူးချောက်ကတော့ကောင်းကျိုးရှင်းတယ်မောင်းမောင်းလုံးလုံးနဲ့ဝိုင်းဝိုင်းလုံးလုံးမောင်းမောင်းဆောက်ဆောက်တပွင့်ဟိုဒါ120 130130ကျွန်တော်တွက်ထားတယ်နော်130ကြာထားတယ်ကျွန်တော်တင်း180လေးတွက်ထားတာ1800 sorry 1800ဟာလုံးအပွင့်ရူတခွန်းတခွန်းကိုတင်း130ကြာပါမနော်14ပွင့်အားလုံး14ပွင့်ชาวก็ซี้ซูละหมดผู้ไปออกก็นี่เราเอ่อ
ကျွန်တော်ကစေးဆိုးတာမဟုတ်ကျွန်တော် UBG ကနေမှအောက်ကတမောဆေးခံလာတာတမောဆေးခံလာတာ UBC UBG စေးရနေပြီလားစေးနဲ့ကျွန်တော်အောက်ကနေပြီးတော့ပိတ်ခံလာတာပေါ့နော်ပြောချင်တယ်ကိုယ်လည်းတိတ်ချင်တယ်ကိုယ်လည်းအဖို့လည်းတိတ်ချင်တယ်ဘာနိုင်လဲဘာနိုင်လဲမလို့ကြည့်လားဗီဇာဗီဇာအာရှောကဖြစ်မှာကြာလေဗီဇာကထွက်လေအဝင်ကတော်တော်ဆိုးလာပြီလူတူညင်ညမ်းတယ်ပေါ့ဗျာနော်တပွင့်ချင်းလေးခြိုက်တယ်နံပါတ်စုံလေးရတယ်လက်စွပ်တွေလည်းအကုန်လုံးအားလုံး14ခွင်တော့လက်စွပ်တစ်ခွင်စီလည်းတင်လို့ရတယ်ဒီလိုနဲ့နံပါတ်တက်လို့လည်းရစုံလိုက်စုံလိုက်ပါတော့ဒီမှာကဲတော့ပါဆက်ချင်းရပါဘာလဲဘာလဲပြောရလဲမဘလာလဲမအဲ့ကြောင်လာမဆိုလို့ဘလာလဲမတစ်ဆယ်အောင်ကြိုက်တယ်ကက်ပြေးမယ်ကက်မင်္ဂလာပါဗျကျွန်တော်တို့ကစတဲ့အနေနဲ့ပြန်ပြောတာပါเนาะပြောစီကလစ်စီပြောတာเนาะစိတ်မဆိုးကြနဲ့เนาะမတိလို့မေးတာညကျွန်တော်ကောင်းကောင်းဖြည့်ပြပါမယ်ဗျကျွန်တော်တို့ကအားလုံးတော့မိတ်ဆွေကြီးကိုညီမနိုင်ငံညီမနိုင်ငံကကြောက်ဝမ်းတာရှင်ကြောက်ကိုကျွန်တော်လိုက်ထဲရောက်ခဲ့လို့ကြောက်ကိုချက်တယ်ဆိုရင်ကျွန်တော်အားလုံးချက်တယ်တော့ဗျနော်ကြောက်ကိုတတ်မိုးထားတဲ့မြင်လို့ရဆိုရင်ကျွန်တော်အားလုံးတတ်မိုးထားတဲ့မြင်လို့ပါလေဗျာနော်ကတိစိတ်နဲ့တော့မယ်ဗျာနော်ဟုတ်ကဲ့ပါဗျာစလာပါဗျကျွန်တော်တို့ကသူတို့မတိလို့မေးတာတော့အကောင်းကောင်းကျွန်တော်တို့ဖြည့်ပေးဖို့လိုပါတယ်ကျွန်တော်ကခါနာနေနဲ့နှောလိုက်တာပါတော့စိတ်မဆိုးပါနဲ့နော်မင်းတဲ့အကိုကြီးတဲ့တကယ်ပါအာဒီချက်မင်းမြတ်နဲ့ဟာလေးလည်းကျွန်တော်တို့ပြန်လေပြီးတော့ဖြည့်ပေးပါမယ်နော်ကျွန်တော်ချက်ပါမှာဟိုက်ပေးပါအခုအကြောင်းနဲ့ပတ်သက်လို့လေ့လာမှုတွေရှိအောင်ကျွန်တော်ဖြည့်ရှင်းပေးလိုက်ပါဆယ်ရင်းအကောင်းကောင်းပေးမယ်လို့ပါယူကက်ကက်ပေးမယ်ကက်ကက်မတစ်ဆယ်အောင်ကက်ကက်ကြိုက်တယ်10ပွင့်10ပွင့်17ပွင့်ခဏပွင့်ခဏပွင့်ဆိုတော့10ပွင့်ကောင်းကောင်းပေးမယ်မကက်ကက်လေးကိုပေးမယ်မဟုတ်တစ်ဆယ်အောင်ဆိုတုံးလေးလေးလေးနဲ့ပေးမှကြောက်လို့မလားတိတ်ကြီးပိုင်းပေးမယ်ကျွန်တော်ချက်တဲ့ဒါမဟုတ်တကယ်တော့ဒီများဆိုတစ်ဆယ်အောင်ဆိုတုံးလေးပေးတာကိုမိုင်ဆိုရှစ်လို့နော်ရှင်းမလားအဲရအောင်မပေးမတက်တော့တော့အမြင့်ဆုံးပေးတာโอเคโอเคချက်တဲ့မကေရလားမကေခုံလေးတာโอเคโอเคအဲ့ဒါကြောင့်ဗန်နီအိုင်ကြွေးရအောင်ဒီပါဟောင်းကလေးဒီပါဟိုခဏလေးပါဒါလေးဖိုင်ယုံဆိုင်နေရလို့မင်းကမဲဆိုတာပါအေးအရှိစီပွဲလေးတော့အဲပိုင်ရှင်ရကြီးထားပါဟိုရေးမင်း2000အရင်စီးလောက်ဒါမှမဟုတ် 2000 လောက်မပေါ်တော့ဘာလို့ပြောရအောင်မဆိုကျွန်တော်လူစစ်တက်တာယူတော့မှာဆိုတော့ဒီနားလေတယ်ကျွန်တော်လည်းဝင်ပြောမှာဆိုရင်လက်ရှိဈေးကွက်เนี่ยဒီဈေးအကျိုက်ဆုံးပဲဒါပေမဲ့အခုတည်းကျွန်တော်เนี่ยညီကိုဖြစ်တဲ့အတွက်ကြောင့်ပို့တက်ပြီလို့ရဒါပေမဲ့ဈေးတစ်ခုတည်ရရင်တက်ပြီမယ်ဟိုနည်းနည်းလေးထောက်ခဲ့တော့ပြန်ချင်ကျွန်တော်ပြောတော့ဒီတိုင်းတော့မတက်ရှင်တော့ဘူးဗျဒီတိုင်းတကယ်ပလိယူတက်ရှင်ပြီကိုစီးပါစီးပြီးတော့အပြည့်ပြည့်မေးမလားအမှန်အခုဘလောက်လောက်ဖြစ်မလဲပေါ့ပိုင်ရှင်တဲ့ညီကိုလိုခင်ပေါ့ဒီကျောင်းကလုံးဝမပြောဘူး။ဟာကျေလို့ကျွန်တော်တက်ပေးမယ်။ဒါပေမဲ့ဈေးနဲ့တစ်ခုခုတည်ရင်တက်ပေးလို့ရတယ်။အဲ့ဒီကျောင်းကဘာလို့ပြည့်ချင်မမင်းတော့ကျွန်တော်ကဒီဈေးကဈေးွက်အတွက်အကောင်းဆုံးပဲလေ။ဖြောက်တော့ဘာလို့ရရမလို့ပါဘူးဗျာနော်။အခုရောပါတယ်ကျွန်တော်လေ။ဒါတော့ဒီဈေးပါနော်။ Okay okay လဲဒီဈေးကျွန်တော်အကျိုက်ဆုံးပါ။တကယ်လို့ရမယ်ဆိုရင်တော့2000ရမယ်အပြည့်စည်တော့ယူကြဲရှာယူအားဒီလေကိုမမအောင်ဒီကျွန်တော်ကိုလည်းအောင်ပြီးသားလားကျွန်တော်အဲ့ဒါ2300 2500လောက် 2300 ကိုကျွန်တော်တက်ပေးထားတာ2000နဲ့2000လောက်အထိတက်ပေးထားတာမရလို့မရလို့အခုကလက်ရှိဈေးကကျွန်တော်အခု1800 1800ဟုတ်ကဲ့ဒါလေးမလားလေတော့ရတော့နှစ်ဆယ်ဟုတ်ကျေးဇူး
ကျေးဇူးပါဒါလေးအခုတော့မှတ်မိတာဒါလေးကကျွန်တော်ဒီဟိုတယ်က80ကျော်နဲ့အဲဆွဲတီးလေးဒီပေပေဟာလေးက80ကျော်ကဒီနှစ်ခုရဲ့ဒီနှစ်ခု80ကျော်ပြီးတော့ဒါလေးနဲ့ဒါလေးယူထားတဲ့မိတ်ဆွေရနေဒီမှာတကားအဲကျွန်တော်အော်ဒါမှာလာပါတော့ကျန်တဲ့ဟာလေးတွေပါကျွန်တော်တို့ထပ်ပြီးတော့လိုချင်ပါတယ်ဆိုတော့ကျွန်တော်ဒါလေးအကြောင်းဝင်လိုက်ကတိုက်ရိုက်လိုက်ကနေဖိဖဲပေးထားတဲ့အကြောင်းလေးတွေအခုကျွန်တော်တို့လုံးဝစိတ်နဲ့ရွှေနဲ့ဆင်ပေးထားပါလေနော်အခုတို့ပြပေးရပါရန်လာတယ်ဗျာနော်ဒါလေးကျွန်တော်တို့ဒါကရန်ကုန်ကကျွန်တော်ရဲ့ customer အမကြီးပေါ့နော်ရန်ကုန်ကအမဦးကျွန်တော်ပုံလိုက်ပေးရတော့ပြောင်းလို့နော်မပြောနိုင်ဘူးလေဒီကကရန်ကုန်ကဆိုပြောထားလာဒါလေးကအမျိုးသားဝေးအမျိုးသမီးဝေးဒီတိုင်းလေးပါဒါကအမျိုးသမီးအတွက်အမအတွက်ပေါ့နော်ကျွန်တော်တို့တက်စင်စားပါနံပါတ်တစ်စုံရဲ့ဆွေဒီလေးတစုံရဲ့ပြီးရင်ကျွန်တော်တို့ဟိုဒါလေးကလက်ဆွတ်တခွင်းရဲ့ပေါ့နော်အမအတွက်ပြီးဒါလေးကတော့ကျွန်တော်အမျိုးသူရဲ့အမျိုးသားအတွက်အမျိုးသားအတွက်စီစွာပေါ့ဟိုဟာဆင်ပေးထားတယ်ပေါ့နော်ဒါလေးကစိန်နေရွှေနေနဲ့ခတ်လုပ်ထားပါတယ်နော်ဒီမှာပါဒါလေးဒီလိုမျိုးအော်ဒါလေးတွေကိုတို့လင်းချင်းရန်ချင်းရဲ့ယတနာကြောင့်မြတ်ယတနာရွှေဆိုင်ရနေဒီမှာကျွန်တော်တို့ထုတ်ပေးပါတယ်ဗျာကျွန်တော်တို့ထုတ်ပေးဆိုတာလုပ်ပေးပါတယ်ရလာတယ်ကိုရလာတယ်ချင်းချင်းစီးပြီးရတာအလုံးမအလုံးမကြောက်ကောရွှေရောစင်တာတော့ကြာတယ်ကြောက်ကောရွှေရောဘယ်တော့ကြာတယ်350ကြာထားပါတယ်ရွှေနဲ့ကြောက်နဲ့စိန်နဲ့စိန်ရဲ့ကြောက်ကဲရွှေရော350လုံးဝလုံးဝကျွန်တော်ရှိမှာတန်ဖိုးရှိတယ်တန်ဖိုးပြည့်တယ်တန်ဖိုးပြည့်တဲ့အရင်တွေအလုံးမ350ပတ်စာလေးတော့ကြာပါတယ်ကိုနော်ဒါကိုရဲ့ချစ်သူကိုရဲ့မိဘတွေကိုရဲ့မျိုးသမီးတွေကိုစင်ပေးခြင်းနဲ့ဝတ်ဆက်စာပေါ့ကိုကိုယ်တိုင်လက်ဆွတ်တပွဲရောအပါပေါ့နော်အဲလိုပေါ့တိတ်150ပတ်စာလေးကြပါတယ်ဒါကျွန်တော်တို့ရွှေနဲ့ဆက်လုပ်ပြီးတော့ကြောက်ကလေးဖြစ်ပါဒီမှာမရအောင်တော့ကိုပြန်ရွှေဆိုင်တွေမှာတိတ်500အောက်ကိုဒီလိုမျိုးဒီဇိုင်းဒီလိုမျိုးအရင်တွေနဲ့တိတ်500အောက်မရစေရဒေဂျူကဲနောက်ဆုံးပိုင်းတော့ဒီဗန်ထဲအားနဲ့တွားရမယ်နော်ကြည့်ရတယ်ဟောပြောရတယ်ဒီဘက်ကအကူလားဘက်ကတော့အာသူပြန်ပေးလိုက်ကြည့်တော့တယ်တကယ်ပြီးလားထဲလားစေးလိုက်ချိုးရခေါ့စေးပါငတ်တိုက်လေးတပါတုံးနေမပြေရလေးတိတ်ပြီးမယ်လို့ဒီမှာမေးရအတမေးရတက်ပြေတာကျွန်တော်မတက်ဘူးအတမေးရတက်ပြေတာတော့ရှိဖို့ခေါ့လေတွေ့လားစေးမလားလေးတိတ်အဲတော့စေးပဲဟုတ်ကဲ့ပါအဲ့ကျေးဇူးပါခင်ဗျာ။ဒါမှမဟုတ်ပါဘူးကိုညီကြီးဆိုတော့အဲလက်ဆွဲနှုတ်ဆက်နော်။အခုတော့အဲ့ဒီလုံးလုံးရှင်းတာကကိုညီကြီးမရလဲစိတ်မဆိုးတော့တရားလေးလေးစီးလို့မရလို့ကိုတို့ရစိတ်ဆိုးရမှတင်တဲ့။အခုလည်းမစီးလဲတကယ်စိတ်မဆိုးပါဘူးဒါစတာခင်ဗျာနော်ပျော်စေကလက်စီစတာ။အခုတော့စိတ်ဆိုးတဲ့ဆိုးတဲ့စိတ်ကိုမရှိရဘူးကစိတ်ဆိုးရမှဆိုတာဘာလဲကိုမသိတာဟုတ်လားတကယ်ပါနော်။ကလေးကျေးဇူးထောက်ချက်ပြန်စီလိုက်အခုနည်းနည်းဈေးတော့ဖြစ်ရင်ကျွန်တော်ကောင်းကောင်းပြတ်တက်ပေးမယ်ဘုရားတက်ပြီတက်ပြီကျွန်တော်ကျေးဇူးပြုရဆုံးရပါရောကိုနည်းနည်းကြိုးပါဘုရားရှိပြီထက်ရပြောမယ်ဘုရားဆက်ရှိရတော့ဘုရားဆက်ရှိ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 တော့ဘုရားအာလာပါနော်ကျော်လေးအာကျွန်တော်လည်းအကတိပဲတော့စားလာပါဟုတ်ကဲ့ကျေးဇူးပါရန်လာတော့ဒီဇိုင်းလေးကြိုက်တာလုံးလုံးလေးမို့လို့စီအောင်1800ဟုတ်ကဲ့1850ပို့ပြီးလို့1850ဒါမဟုတ်ဘူးကျွန်တော်တကယ်တကယ်တည်တည်1850850ရှာရအောင်ဖြုတ်ရောက်ကြလိုက်ပါစီမယ်နော်စီမယ်โอเคအဲ့ဒီလိုပေါ့ဒါကျေးဇူးပါမရလဲစိတ်မဆိုးတော့ဘူးတော့အပေါ်1850စီမှာကိုတို့ရေ2500အောက်မရအောင်ဆိုလဲဘာမှမဖြစ်ဘူးလေဘာမှမဟုတ်ကိုတို့က2000လောက်မှဆိုလဲကျွန်တော်ကြည့်လို့ရတာဘယ်တော့ဟိုရောင်းနေလဲရောင်းကျွန်တော်လည်းမိတက်မှာမမိမတက်ဘူးလုပ်ငန်းလုပ်တဲ့ချိန်မှာကိုကျွန်တော်က1000မိုင်းနေအများနဲ့လုပ်တဲ့အတွက်ကြောင့်တဲနေတောင်စိတ်ပဲတော့မခုတယ်ကျွန်တော်လည်းမခုဘူးကိုလည်းမခုတယ်နော်မတဲ့ရင်မရောက်ဘူးအကွာလေကျွန်တော်လည်းမတဲ့ရင်မွေဘူးပေါ့တဲ့ရင်ဝယ်ပဲပေါ့အဲ့ဒီလိုတွားရအောင်နော်စိတ်ရှင်းမှအလုံးလုံးကလည်းရေးချီတာတော့ဘီကျွန်တော်ကစိတ်ကိုရှင်းရှင်းလင်းလင်းလုပ်နိုင်မှရေးချီမှာပဲဗျာနော်
的不大的。那对呀。呀呢。他俩不能回去啊的。他俩呢。他俩不能来的那是你。他老了他会。啊对吧都没有这些人就行了都没有这些人在的。他那个。他那个他那个他是啊拿的。这个叫别人啊我都在门牙子啊。哦你看了你是那种大家都会的。他们不是生他们了都叫个带我带人了好多好远了我还有你们生他们不是啊包奶了为嘛了偏要嘛了我都。哎呀就生他们就叫你我不会想起码都睡觉了我不会想起码没睡觉了刚刚明天见面啊就都要了我会陪伴们。他的问题也会他不会没有晒了他不会带。他的问题也不能拿把的。不能动你们的事了他累的。对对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 对十八年了，十八年了，那十八年了，他等于过。好了。不拉嘛皮毛。拉的。哎呀，皮皮的，拉皮。他等于过了的。拜拜。哎呀，过来了，不拉了，赶紧。挂了，他等于下档，不拉嘛皮毛了不？他等一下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 他就让我在别人家带你你哪里面套来的他等一下他等一下他别人家他别人家我们套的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 我他来不了嘞，啊对，他等下，等等，等等，等等过，快，等等过，他来等有的，他来来过。啊对呀他这一位好的他这一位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 吃到了好的拜拜拜拜打来不到的那这样吃到吃到吃到哪里要吃的杀鸡皮哦杀鸡皮现在还有杀鸡皮赶紧明天找外赶紧回去皮皮哪里不到了赶紧那就小队那就离离票罢了你爱了把那就来就那谁就那谁漏来漏来漏来不到要嘛嘞他就他等一会熬刚刚是谁是你
就那谁，吃到了。到外面。咋那么平凡啊你？我过账。老来不留意。大平装备啊你，吃到你过账好了，我这卡里这边啊你没有，不能加入的，少了加入。就那谁的就过账。对你都那个小困难会嘛的，哎，这不用我觉得都管了下，他到头了。到头了不行了呢，就一个工的事，工的事的，弄来嘛弄来嘛，工农背下面还得么包呀，交一堆呀，工农啊，一堆麻烦呢。反正你妈是因为他就过到了，不会困难会嘛，那会困难会。就那谁，我到了。肯定的呀，肯定没压力的。压嘛，压压，摇摇歪歪，搂搂抱抱。没压力。老年人。
သားတည်းလေးလာတယ်အခုလက်ရအရန်လာတယ်လက်ရလေးချိုက်တယ်ငရှိပန်းလေးနေပေါ့ငရှိပန်းလေးငရှိပန်းလေးနေနော်ဒီပါလေတစ်တော်လေးကိုပါအပေါ်မှာတတိကြီးတွေရုပ်ကြွတောင်းအေးမှာထုထားရတယ်နော်အရိယာ3သိန်း3000ရထားတယ်ချိုက်တယ်ယူမယ်3သိန်း5000 3သိန်း5000ခုပါမယ်ဗျာနော်ဖလာတယ်ဝင်နောက်တော့မရစရာကျွန်တော်ရောက်ပြည့်တဲ့ဈေးကနောက်တော့မရစရာအပေါ်ကဘယ်ကြောင်လဲဟာအော် Wi-Fi ကျွတ်တာကြောင်လားလို့ကျူကြလောင်းပဲလို့တုံးတိန်ပဲတုံးတိန်ပဲကိုတုံးတိန်ပဲလက်ရရမ်းလာတယ်ဟာ90တဒမနှစ်90တဒမနှစ်28တဒမ6 6တဒမနှစ်တုံးတိန်ပဲတုံးတိန်ပဲ39ပါတုံးတိန်ွဲတော့ကိုတုံးတိန်ွဲ၆တား၆စီမိုက်ပါလေ။ကိုရပိုင်လိုင်းမကောင်းလိုက်ပါနဲ့။တက်လာတက်ဖို့။မတက်ဘူးတဲ့ဝိမဖယ်ထားလိုက်။ခရီးတုံးတိန်ွဲ။โอเคဖယ်ထားလိုက်ကျွန်တော်။ခရီးညီမပြောပါဘလောက်မှလဲ။ချစ်စစ်ပြောရဲ။ဟုတ်ကဲ့ဒီနေ့ပြောညီမကြီးမမတော့ကတော့ဟမ်ဟာစီ20ရောက်ရမှာတကယ်လို့ဆိုပြီး20ရောက်တော့ကောင်း20ရောက်ဝေးမှာညိုနိုင်အဲတက်လာတက်လာဝေးတုံးတိန်ဝေးကအခုမတက်လို့လေကျွန်တော်မတက်ကျွန်တော်တော့ပစ္စည်းရတော့တင်ကြတယ်ကျွန်တော်ဝယ်တဲ့ပစ္စည်းလေးတွေကဝိုင်းထဲကဘဘူးဆိုင်တွေမှာလိုက်ဝယ်တင်ကြီး10ရောက်ဖြစ်တယ်ตรงนั้นเว้ยหมาดิมาเต็มพอไปป่าวเดี๋ยวไล่มาก้าวเนาะมาเต็จอ่ะอากาอย่าเนาะกูอากาอกกูอากาอกกูอากาอกอยู่มาละเว้ยกูอยู่มาเสร็จโอเคเยี้ยไปป่าวใช่มาอยู่มาတော့เว้ยเจอเราเจอปิสิโอเยด้วยเนี่ยกูเวเรซี้เนี่ยกูเจอเราหัวย้อมไปเลยเปียตันอย่างย้อมไปอ่ะဖြစ်တယ်จ้ะนะคราวนี้ก็3ทิ้ง3ทองเวทได้เปีย3ทิ้งเว้ยสอ2000 2000แล้วก็อยู่ได้กูก็นึกเลยสอ1800เจอเนาะครับจะช้าเจอเราวินสองก็ได้ใช่ป่ะดีเนาะအကာရုပ်ရကိုတို့လေးဟုတ်ကဲ့ဟုတ်ကဲ့ပါဘေးစတတာဟုံးနာမလာပြေးပြေးပါချာတွေ့ဘာမှဖြစ်ပါလေဟလာတိလေးချောက်သိနေရောနေဦးလားခုနတည်းတယ်လေးနိုင်ရပါလေခုနတည်းခုနတည်းအဲ့ဒါဘာမှဖြစ်ပါလေတော်လေးကတရားထုတ်လို့စီးလာလို့လေနေအောင်မရအောင်ပစ္စည်းပါပြန်တောင်းရတယ်ဒါလည်းဖြေအောင်ညီမကိုပြေကြည့်အောင်ဒါလေးဘလားလဲနှစ်တယောက်နှစ်တယောက်ချက်တားရုပ်ရယ်နော်ဟာပန်းပန်းချက်လေးဘုရားပန်းချက်ကြီးဘာလုပ်ပါလဲဒါလေးဘလားလဲကျောင်းမဲဟာလေးအခုချင်းထုတ်ပြပါဆက်ဆက်ပြောတယ်နင်းနင်းပြောညီမကြီးตะเสกกะเสเรกะกะชะไตละมาขึ้นมาแหละเสเรมาขึ้นมาเสเรมาใจสิไม่ใจบ๊ายบายโอ้สีกองๆปีนี่เนาะญาติพี่ลงสีเนาะญาติเสเรเสเรสีเนาะเสเรเสเรจอตะโจ2เต็งกวนเนาะล่ะเนาะเสเรได้ญาติตากวดบ่ไหวแล้วล่ะจกตากองนี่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 ตาบ่ตาตาบ่ไหวแต่ว่าอย่าไปบ่บ่เนาะจิအဲ့ဒါအဟုတ်နေလိုက်ပြပါလေနော်ဒါလေးရောင်းအောင်ပြလက်ကောက်ဒါလေးပါမရလားဖြည့်ပေးလိုက်ညီမဖြည့်ပေးလိုက်ဒါလေးမရအောင်လို့ပဲကျွန်တော်ဖြည့်ပေးလိုက်မယ်ဗျာ၃လင်းွယ်လေးနော်ဘုရားရတယ်ကိုတို့ကရတယ်ဘေးဖက်ထားတယ်ဖြစ်မှာဆိုလို့ဒါလေးကတသိန်း200ရပါလေတသိန်း200ရပါလေဟုတ်ကဲ့ဒီမှာမှာနိုင်တဲ့စီးရဲရဲ့
တလျာတတိတ်နှစ်တောင်ဝင်နေရှိပါတယ်လက်ကောက်လေးပါရှင်းပန်းလေးနဲ့ဒီပါတော့ရှင်းပန်းလေးနဲ့56တတမ6ပါ56ပွဲပါဗျာနော်ဒီမှာခွဲရတဲ့အထူပါတယ်ဒါပုံမှန် international site ပါနော်15ရှိပါတယ်ဗျာနော်ဒူးတယ်ဟာခလေးကြိုက်တဲ့ယူမယ်တတိတ်3800 38ပါ38ပါ18000ဟိုနဲ့ဘုကနှုတ်မယ်ဆိုရင် 16000တတိတ်3800 138တတိတ်3800ပါအဲ့ဒါလေးကိုဖြတ်ပေးလိုက်မယ်ဘူးလားနောက်ကြောက်ပြနောက်ကြောက်အပူရဲ့ခြေလေးတွေကဖြစ်အောင်နော်ချိုးကောင်းရရနော်ဒါလေးဖြတ်ပေးလိုက်အပူဖြတ်ပေးလိုက်နောက်ကောက်နောက်ကြောက်โอเคကျေးဇူးပါဘူးစီးပေးတဲ့ကြောက်နော်နောက်ကြောက်တွေကြည့်မယ်โอเคโอเคတန်စင်ရှူကောင်းရပါတယ်ညညတန်စင်ရှူဒါလေးကဘလောက်ထားပိုင်းလဲဟာပြည့်ပါလေဘလောက်ထောင်ကြီးပိုင်းလဲတိတ်ရမရမှာပါတင်းကတခုတခုတောင်းပိုင်းကြိုက်တယ်ညီမငါတောင်းအောင်ကောင်းကောင်းကြိုက်တယ်နှစ်တောင်းတော့ချောင်းတော့ဟုတ်လားโอเคကျေးဇူးဒါလေးပလာလေညီမဒါလေးအစိမ်းလို့နှစ်တင်းကဘလောက်လဲချက်တော့အဲ့ရှစ်တောင်းမိမယ်နော်ဒါလေးပလာလေအဲ့လေအားလေးရတယ်နှစ်တန်းရောက်ရှစ်တန်းရှစ်တန်းပါဗျာဘယ်ဘယ်ဒါလေးကနှစ်တန်းရထားပါလေနော်နှစ်တန်းနှစ်တန်းရပါတယ်ဗိုလ်လေးခွေလေးပါလက်ပံလေးတစ်စုံလက်စုံလေးတစ်ခုမရဘူးလားဒါလေးမင်းကဖြတ်ပြီးလိုက်ဒါလေးဖြတ်ပြီးလိုက်ရောညီမဖြတ်ဘူးပေါင်းဆိုင်လက်ပံမယ်မရဖြတ်လိုက်တော့ကိုမင်းအမိနဲ့အခုလို့လေးကုန်လိမ့်မယ်ဒါလေးကကျွန်တော်နှစ်တန်းရထားတယ်ဗိုလ်လေးပွင့်သုံးမယ်ပါနော်အဲ့လိုလာပါတယ်။ပေါ့ရ။အရင်ကျတဲ့ယူမကူရအနာစာရှင်းပါတယ်ကျွန်တော်ပေလေးတိုင်းပြမယ်နော်။ချီတောက်ရှင်းလေးပါကိုကျွန်တော်တပွင့်ချင်းတိုင်းပြမယ်။တုံးမရမတိမရင်းပါပဲနော်6တတမ9ရှိမယ်။5တတမ9ရှိမယ်။8တတမ4ရှိပါတယ်။ဒါလေးကျတဲ့ယူမ2တိန်းတကောင်းဝဲ။2တိန်းတကောင်းဝဲ။ညစ်ချင်းငါပါ။အဘောင်မမောက်ဆောက်ဆောက်လေးကိုနပံလေးတွေလက်စွပ်လေးတွေလှုပ်ရှင်နေတာဝဲညင်းချင်းတော့တဘာဝကြကြဖန်စီဆန်ဆန်လေးဝှစ်ရှင်နေကြောက်စိအစ်စ်ကူမှဖန်စီဆန်ဆန်ဝှစ်ရှင်နေကာလာလေးပါနော်ချုံမရလေကိုထက်လာလားကိုထက်ကိုထက်အကောင်းရထက်ရပါလေကြည့်ရတော့လားဗါလဲစေရရောက်လာလားဟာတလျာမရမရဟုတ်လားဘယ်လောက်ပါ7000လောက်ပါမရဖြုတ်မှညာမျိုးတခြားမင်းတော့ဒီမှာကိုနောက်တစ်ခါလာကြည့်ရင်မအ6000ဝင်ပြီတော့တလျာဘယ်လောက်ဝင်လဲကားလုံးလေးရောအချက်လေးတွေရောဘယ်လောက်ထားလာမလဲကိုတော့ဘယ်လောက်လဲနှစ်တယောက်နှစ်တယောက်နှစ်တယောက်ခုနကတိတိလေးဒါလေးကပြင်ယူလိုက်လက်စားတော်ပြင်ထည့်ပေးလိုက်အောင်ခုနကဒါလေးခုနကတော့စီးမယ်ညီမဒါလေးရောင်းမယ်တော့ဒါလေးကတတိယရတာလေပြန်ဖြုတ်လိုက်ပြီလေကျွန်တော်ဖြုတ်လိုက်ပြီဘိုးဖြုတ်ပေးလိုက်ကျွန်တော်ဖြုတ်ပေးလိုက်ဖြုတ်ပေးလိုက်ဖြုတ်ပေးလိုက်ကိုတို့ကပြရတဲ့နဲ့လေကိုတို့ကျွန်တော်ဓာတ်နဲ့ပရိုက်ရတာတိလားဘယ်လိုပြောပြအောင်ပြောလဲဘယ်လိုဝါမလဲဝါမရှောက်မပြောရဘူးဘယ်လိုဓာတ်နဲ့မှာဟာဈေးချင်းမှမတူတာပဲဈေးချင်းမှမတူအောင်ဟောကွာရှောက်ပြောနေလားဖြုတ်ပေးလိုက်တောင်းမှမပြောနဲ့တောင်းတယ်မလားဒါပါရောက်မေးယူမယ်လို့နည်းနည်းတက်ပေးမယ်တောင်းတော့တက်ပေးမယ်နှစ်ခုလုံးယူမယ်ဟဲ့မရတော့မရရင်ငါကလို့ဖြုတ်မှာတော့ဟဲ့ဒီကုတ်တက်အောင်လို့လေကိုတုံးတော့တက်ပေးလိုက်မယ်6380ကျိုးရမယ်ညီမဖြည်းဖြည်းတော့ဟုတ်ကွက်နေတော့ကျဲနေငါညီမတော့အားကြီးနေအားကြီးနေ
ဒါလေးကကြိုက်တဲ့ယူမဲပဲဒါလေးကအရင်ဆုံးလေးကိုမှအထည်ဆက်ထားတဲ့ပုံစံလေးနော်လက်ရတယ်လေလက်ရတယ်လေပဲဒါလေးကကြိုက်တဲ့ယူမဲဝင်းသေးတသိန်းရှိပါတယ်တသိန်းတထောင်1500ဆုံးမကြာဆုံးမကြာဆုံးမကြာ1500တသောင်းလုံးကားပေါ့1300ကားပါတသိန်းတသောင်းဟုတ်တယ်လေတသိန်းတသောင်း1500 1115 1115ပါကိုထိန်လေးရရယ်နော်ကိုထိန်လေးရပါတယ်ခုနအရှိအကူတွေက115ဖြစ်နေနော်ကိုထိန်လေးဒါလေးကတော့ကစုံပန်းလေးကာလာဆန်းဒီ၅ပွင့်နဲ့ဗောဒီတစ်ပွင့်ကျွန်တော်ပေါင်းဆက်ထားတယ်အားလုံးအပွင့်6ပွင့်ပါတယ်6ကလေးပါတစ်ပွင့်ကို5တောင်းလုံးကြမယ်ဗျာနော်ဝင်းစီက3တင်းရှိပါတယ်ဝင်းစီ3တင်းရှိပါတယ်ကြောင်လေးကတစ်ပွင့်5တောင်းပဲကြတာဗျာတက်ဆန်းကာလာလေးဗျာဒီလေးကတစ်ပွင့်ရောတော်တော်လာတယ်ဗျာနော်လေးကတစ်ပွင့်ရောတော်တော်လာပါတယ်ကဲဒါလေးကြိုက်တယ်ယူမယ်3တင်းဝင်ထားပါတယ်3တင်း1500 3215 3215 3215 3215ပယ်ကြီးရတော့ဝေပယ်ကြီးပါတယ်30တက်တမ5ရှိမယ်6တက်တမ2ရှိမယ်4တက်တမ1ရှိပါတယ်ဟုတ်တယ်ဒီဘက်ကထိုင်းနေမှာစဉ်းစားတော့ဘူးမင်းတို့တွေးလပြရရဲ့နော်ကိုတွေးလပြရပါတယ်မင်းတို့ညီမဘာရေးဘယ်တစ်ခွဲရအခုဖြစ်သွားလားအခုဖြစ်သွားလားအခုတော့ရောင်းပြီးတော့ဘုရားဟုတ်ကဲ့ဘုရားနည်းနည်းလေးညာကြီးတို့ကွာတာလားအော်အရန်ကွာရဲ့နော်အရန်ကွာရဲ့တော့ဖြုတ်လိုက်ကညီအောင်အဲ့ဒါမင်းခဲ့လားလက်ကြောက်နေလားဟောဘာကြောက်နေလဲလက်ကြောက်နေလားလားလက်ကြောက်ဘာတော့တူတူလေးအိမ်နေတယ်လက်ဆွတ်စရာကြီးလဆုလဆုဆရာရဟာတို့တို့လေးချင်းရန်ကျွဲရီနဲ့ဟိုအငဲကောင်တော်မှတိလားအငဲကောင်တော်မှချက်လောက်ကရေကောင်းမရောက်သွားရင်နော်ဟဲ့လားအစိုင်းချစ်သွားရီတိလားမကျွန်တော်ချက်ချစ်သွားရီတိကျွန်တော်လည်းဟိုတနေ့ကတင်းတရား80ပါလေဝယ်ပြီးတဲ့ပြီးတော့နည်းနည်းညီတော်မြောက်ပေးလိုက်တော့ဟုတ်လားစိုးစားရင်ဖြစ်နိုင်တယ်နော်ဟာလေးပလာနေကြီးတတိယတောင်းလားဟိုစတဲ့မော်စမားရီ55တိတ်အောင်5တိတ်အောင်ကောင်းကောင်းပေးမယ်5တိတ်အောင်55တိတ်ခေါ်တော့5တိတ်အောင်မရဟုတ်လားကဲဒါလေးရောင်းရောင်းဟုတ်ပါရဲ့။ဒါလေး6သိန်းမနေ့ကအစီအစဉ်အားလေးပါဒီနေ့လာအပ်တယ်6သိန်း။အခုကအခုရေ15ခုပြည့်ပါ။6သိန်းရော15ခု။ဘာကုန်လုံးပြပေးမယ်နော်ဝေနော်။ဘာတို့ကျွန်တော်ပြတဲ့တလေးဆိုင်ဟိုရင်လို့ပြောတဲ့အားလေးနော်။ဖျားပုံတော်လေးပေးဖယ်ထားလိုက်မယ်နော်။ဖျားပုံတော်လေးမပါဘူးပေါ့နော်။ချက်လာတော့တက်တော့ကအကောင်အဆုံးပါတယ်ဒီမှာ။ချာရွက်တွေရောအောက်ကငားတွေရော။အဲ။ဒါလေး5ကလေးတွေ။ဒါလေးရလေ5ကလေးပဲတခုတခု5တောင်းအောင်တောင်းပိုင်းလေးနေကျွန်တော်ရအဲဒီမှာတော့ဝေးဒါလေးဒီဇိုင်းစုံရကျောက်ဆဲစစ်တင်တော့ဝေးကျောက်ဆဲစစ်ကလေးတတိမမလက်ရလေးတွေကျောက်သားလေးတွေကောင်းတယ်ဝေးဒါလေးအိမ်မှာဝေးဟာဒီရင်ထားပြီးမှအလားကြည့်ရတန်းတယ်နော်ဝေးဒါလေးကငန်းကလေးငန်းလေးအဲ့တော့ဘာလဲဘာငားလေးကိုဒီမလေးငားဒါမီးချောင်းမီးချောင်းလေးနော်ကိုလေးလေးကဒီနှစ်ခုကသေးတယ်ဒင်းစည်းလေးနှစ်ခုကသေးတယ်ကျန်တာတွေကကြီးတယ်တင်းနဲ့3 4 5 6 9 10 11 12 13 14ဒီဖျားပေါ့ဖျားနဲ့ရဟန်းတာလေးနဲ့
အမှန်ဝင်စဉ်အားလုံးပေါင်း15ခုပါနော်အားလုံးပေါင်း6သိန်းနဲ့ကျွန်တော်ဝယ်ထားပါတယ်ဒီဖျားမျက်နှာတော်ကအယောင်တင်မထားဘူးကြာအယောင်တင်မျက်နှာပြစ်သွားမှာဆိုလို့ပေါ့နော်အယောင်တင်မထားဘူးကျင်းနေအားတော့အကုန်အယောင်တင်ပေးထားတယ်တမီးရလေဟာနေလို့တမီးရလေကြည့်ပါဒီကမီးရောက်လာပြီ။ဒီမီးအားကုန်တော့လို့နော်။ခါလေးကျွန်တော်ရောင်းပေးမယ်နော်အားလုံး15ခု15ခု။ဒီချောင်းတွေရော9တွေရောအကုန်ပါတယ်တော့ဝင်။နောက်ဖျားပုံတော်တွေရောဘဲတွေရောငန်းတွေရောလင်းစည်းတွေရောနော်။15ခုတော့ဝင်နော်။ကြိုက်တယ်ယူမယ်လက်ကြီးပဲယူမှာတော့ပဲကျွန်တော်တခုချင်းဘလောက်ပဲတန်ပေါ့နော်ဟိုတန်လို့ဆိုပြီးမှပို့ယူမှာမရှိပါဘူး6သိန်း3000ပဲ6သိန်း3000ပဲဘူးပါဝင်ပါ6သိန်း3000ပဲ6သိန်း3000ပဲကျိုးတက်မယ်အပေါက်ပေါက်မယ်ဆိုရင်တော့ကျွန်တော်စားချက်လေးပြန်ကောက်မယ်နော်ဝယ်ပါ6သိန်း3000ပဲ6အေးဒါလေးကမိန်းကလေးတွေရောယောက်ျားလေးတွေရောအကုန်ဝှလို့ရဖြူဖြူတက်တက်ဖူးဖူးလူငယ်လေးတွေတကယ်ကိုမိုက်တယ်အရန်တက်တက်ပြည့်ပြည့်လေးဖြစ်ပါလေးရတယ်နော်ชาตองกูเทลินได้ป่ะกูเทลินดิกูเทลินดิมะไข่ตองเดี๋ยวเราออกไปแม่สไลด์เนาะเดี๋ยวจะนี่กูเทลินตัวกูได้โดนแล้วไปย้ายทีมาซุโลกูเทลินนี่กูพงแทคอโหลาชอบแล้วเนาะกูพงแทพี่กูเทลินกูแทอ๋อเราจะไปเนาะกูเทลินย้ายใช่ป่ะตอนนี้รู้ว่าเลยပါတော့တိတိမမကြောက်ရပါဘာနာပါတယ်ကွေတဘောတဘောကွေဘယ်တော့မှလဲခဏလေးပါဒီမှာဘယ်တော့မှဖြစ်ပါလဲတဘောတော့မမီတေးလို့လေးပဲအစ်စ်မကြော်အစ်စ်မကြော်ဘူးโอเคဘယ်တော့မှဖြစ်ပါလဲတောင်းတော့ဝဲဒေတာကျေးဇူးဟုတ်ပြီဟုတ်ပြီရရှိရရှိလက်ပတ်ဝလာလေဘာလို့လဲတခုတောင်းမိုင်းတခုတခုတောင်းမိုင်းဘာတောင်းဘာတောင်းဘာတောင်းဟုတ်ပဲညီမပေးကြည့်မလားနှစ်တောင်းဝင်တော့ဘိုင်းဘလာမဖြစ်မလဲတဲ့နာတဲ့တဲ့တဲ့တုံးတော့တဲ့တုံးတော့ဘယ်လောက်မှဖြစ်မလဲဟမ်အခုကြီးရဲ့လေညီမတဲ့တုံးတော့ဖြစ်နေတယ်ဒေးတော့နည်းနည်းတဲ့တုံးတော့ပဲအာလာတော့နည်းနည်းရောက်သွားပြီထွက်ကြည့်လာအောင်တဲ့တုံးတော့ပဲတော်ပြီတတော်ပဲပဲလို့လားဆက်နေစနေတကယ်တော့တောင်းရဖို့တတောင်းပဲလို့တော့ကဒီကတော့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 တဆယ်အောင်အားရတဲ့ကြီးတယ်ဒီမှာအားတလုံးနဲ့ပါဈေးရောပြီနော်အားဒီမှာလဲအနာအခြေနေပြီနှလုံးပါပဲအားဒီမှာရောတဆယ်အောင်တဆယ်အောင်တချို့တချို့တသိန်းပဲအနာပါတယ်တလုံးကြီးပါလို့သိမလားတသိန်းပဲကောင်းကောင်းမဟုတ်ဘူးလားဟာလာဟိုလေတောင်းကျိုးပြောပါလေဒီလေတချို့တတိယပဲလို့အကြရနော်အေးရောင်းပါတခါလေရောင်းပါနော်โอเคရောင်းမယ်နားတလုံးစီပါတယ်ကောအနာတလုံးစီမပါလို့မပိုင်တော့လာတယ်ကြောက်ကအဲ့ဒီကိစ္စကဒီကနေ့တော့ပြည့်တဲ့လို့ညမှာပေါ့ပြီ။ဒါလည်းတချို့တတိယကွယ်။ဘာဖြစ်တော့လဲ။ဘာလဲတခါလေးရောင်းမယ်။ဘာလဲချိန်တယ်ယူမယ်ဘူးတွေချိန်တယ်ယူမယ်။
တဲ့ယူမယ်60ကျော်တာကောင်းတယ်ကွဒီကိစ္စကတော့တတိယ6000ပဲဘူပါဝင်တတိယ6000ပဲ65ပါပထမဒုတိယတတိယ65ပါပထမဒုတိယတတိယအားတယ်ကိုစားဒီမှာနားနားဒီမှာဒီတစ်လုံးပဲပါတယ်ကိုဒီမှာ165ဟုတ်ပြီလားဒီ shop ကတော့ဘူအားကတော့ဘူကိုအောင်တော့ဘူကိုအောင်တော့မစင်ဝေမို့မစင်ဝေမို့တော့မစင်ဝေမို့မစင်ဝေမို့တော့ဒီရှမစတာမဟာဝေးပါအောင်နော်ဒီရှမစတာမဟာဝေးပါအောင်ရှင်ခလေးကကိုတောင်းဝဲရထားပါလေလေးခွင်းဟာလေးလေးဟောပါလေးခွင်းဟာလက်စလေးခွင်းလာရတော့ဒီမှာဒီမှာဒီခွင်းဆိုင်အကြီးလေးတော့ပါထော်လေးလာရင6လေးလာအသားလေးရောရေလေးရောလာကိုတောင်းဝဲနဲ့ရတယ်တချို့တချို့တခွဲတခွဲရောကျွန်တော်ဘာမှမကြောက်တော့တချို့တချို့2000ကျော်ကျော်ပဲကြာတယ်ချက်တင်ယူမယ်တသိန်းတသိန်း1500တသိန်း1500တသိန်း1500ပါမယ်ဒီနေ့ကျိုးပဲရလားလားဒီရတော့ကြည့်လိုက်ကြည့်လိုက်ဟုတ်ကဲ့ဟုတ်ကဲ့ပတိန်တောင်းထောက်လိုက်ဟုတ်ကဲ့ပတိန်တောင်းထောက်ကိုအောင်နိုင်ရတယ်တော့အောင်နိုင်အောင်နိုင်အကောက်ရပါလေ page register တောင်းမှာကိုအမှန်ကြီးပါအောင်နိုင်ကျေးဇူးပါအဖေဘူးလေးအဖေမရဘူးပြောရတယ်ဟုတ်ပါဘူးဟုတ်တယ်ဘူးတော့ကြာကြာနေရတာလေးရော့6သိန်းတော့ဟာလေးဟုတ်တယ်ရော့6သိန်းပူးရတဲ့ကြာတယ်ကြာပွဲသားလာပြောလို့ကိုတယောက်ကဟုတ်ဘူးရတူပါတူပါတယ်ကွာတူပါတယ်ကျွန်တော်ကအရင်ပါတယ်ငါညီငါလေဘင်းနဲ့ပါတခြားတွေလေဘင်းနဲ့ခွဲပြီးဝင်သွားမှဆိုလို့လေနော်အရင်ပါဟုတ်တယ်ဟုတ်ကဲ့တဖုံးပြောနေရောဖုံးပြောတာဖုံးပြောတယ်ခလေးကတင်းခွဲတင်းခွဲရထားတယ်ဘကူလေးရောက်ပါမယ်နော်ဖူတီပွားလေးပါ6တားလေးလာတယ်ညချောသားလေးဖူတီပွားလေးပါလက်ရကနှစ်ဖက်လာလေးပါအဲ့ဒီကြည့်ပါလေအနာစာရှင်းနေပြန်နော်ကာလာတော့ရင်ရင်လေးကာလာလေးပါ58တဒမ58တဒမ9ပါ35တဒမ9ပါ65တဒမ9ပါဟာ9ပိတ်နော်9ပိတ်တုံးလို့တော့9ပိတ်အလျားအနံဒူးတယ်ဒါလေးတသိန်းခွဲရတာလေကြိုက်တယ်ယူမယ်တသိန်း6000 8000 168ပါဗျ168ပါတသိန်း6000 8000 168တာလေတော့ဝင်ไอ้หนูเนี่ยเต็งไปเลยอ่ะไอ้หนูเนี่ยเต็งยาเลยเต็งยาไปแล้วกูเต็งยาเจ้ายาเลยอ่ะยาตอนนี้ตอนนี้ญาติย้อมเลยล่ะล่ะไอ้เนาะตอนนี้เจซุมาตอนนี้ตอนนี้จะย้อมเลยเนาะเบยอ่ะตอนนี้100มาตอนนี้ยันละมาအဲ့ဒီလက်ပတ်လေးတော့ဒီမှာတကယ်မိုက်တယ်မိုက်တယ်ယူသမီးတွေတော့ချစ်စရာလေးနော်တခု400ပဲကြာတယ်ကာလာလေးအဝတော်ဆုံးလေးရဟဲ့လားအဲ့ဒါလက်ကဘာဘူးလေးလဲပါမယ်ဗျာလက်ပတ်ကလေးငါးပြည့်စိဆိုင်ခေါ်တယ်ဗျာကာလာဆုံးတဲ့တကွင်းရဲ့ကာလာလေးတကွင်းရဲ့ဘလို့နှစ်ကွင်းမှာအဲယူသမီးဖြည်းဖြည်းပွေးပွေးတက်တက်လေးတွေဗျာချောင်းသွားချောင်းလာတို့ယုံသွားယုံတက်တို့အဲ့ဒီတော့မျိုးလက်မလေးလေးလေးပိပိမရှိဘဲနဲ့ပုတ်ပုတ်ပပလေးနေစင်းနဲ့မြဲပါဘဲအဲပါဝတ်ထားလို့ရအချိန်တိုင်းဝတ်ထားလို့ရနော်အဲပါတိုင်းအရင်ကြိုက်တဲ့ယူမယ်6900 6900မှာ9000တော့ပဲကျွန်တော်9000ပဲကျန်89ပါ9000ပဲကျန်ပါတွေ့လားညီမတို့တော့တက်ကြည့်မရဘူးကွာလေ89ပါ89ပါဆက်ကူပါမတက်တက်လိုက်ရမတက်တက်လိုက်ရမတက်တက်လိုက်ရဟုတ်ပါဘူး
人工要买的，不交易要价的，这人工没选择。大家不要面了。你话不留的，要不就是了。我爱与你玩。不啦，大家那等一会。那是你啊你啊，那等一会下来嘛，那等一会下来，然后多久那等一会？多久？多久不了讲。就是单位要讲的，不然他等于那个不好啊，他等于叫他不高，不然谁的呀？不然为什么？不都是要为了谁涨谁下贵？是单位要讲的，就是的，是单位的，是单位做再点优美贵，再点优美，过道下道，就过道下道，把他妈土地啊、地啊变没，石头在吧？石头在，石头在吧？贵，石头在吧？过道下道吧？别。不当插头吗？不得插。不说民主。不说民主。独立了，别的够。独立了，别的够。不得打你的够。不得打你的够。为什么是老夫的嘛？老夫的嘛？不得打你。你那是哪嘛？老夫的嘛？老夫的嘛？别那，其实就是。不说民主，搞非。那为不的，那就谁的？就我的那些呗。原来我的搬家都到你那。家里工人打的比，打的也适当，适当的压他吧的，麻不用适当，叫你拉吧的为主，叫他叫水的呢，阿罗毛小龟小龟为小龟，十公仔十七仔十公仔版的，小龟用适当的压他的，这点有没？这点有没？古刀呢？古刀呢？得套，古刀得套。古刀的套，他不用那刀没洗，那就是为人只有也有他的只有不过八万嘛。古刀的套，拿啥洗嘛的？我是接吧。还有那里边没？哎，哎，不听啊，不听。古刀的套，不听人家的，你妈的。哎，谁记得你要啊？谁记得你那边？谁的那家来了？大理啊，我搬离巴路嘛，喏，叫大理的么收的，叫大理的搞的，搬离啊的，到里西，来了你们，哎，这玩意我妈没要了，你就谁的了，叫大舅的。我们都丢过了，丢啥物的，那半仙都在养的。我半仙都在养的，老汉仙都在背嘛，你叫你带来回。那屋里的要不那屋里的要养没多少，那比你买一些了不？哥，你那我把八百花住啊？可上班没呢？可上班，可上班里边哪来回的嘛？这。可上班没弄过，来呢？给他的油麦摘摘点油麦回来，他就俺得问这些，摘点油麦俺得东南回，俺得东南回是东站回，咋的？俺东啊，俺得东南回，楼内楼内嘛办的嘞，他给我卖的，带的的啊，老老叫的都谁讲没办的的啊？过去些年嘛都用心我都交回来的，我那我那办些过来来开来开玩呢。马路过很高，马路过很高啊！得高，那行为没得高，那行为没，嘛搬楼内嘛搬买咯，天天老叫吧的，天天老叫，基金啊，搞老叫吧的，大里边见到完了，大里边见到没？大里啊，冬天过，那十多月的，今年今年也来了，来了是吧？今年可能要没来了，来了十多岁个。啊，李定贵在呢。大伯呢？是李定贵，不然弟弟李是当那里的，东定贵。啊，你东定贵，他就不了家了。他就他得他当是当老家。他得他当，他得他当困难他，不保。他得他当困难他家没？为啥他得他当困难他？他得他当困难他家没？教练，你晓得里边哪里？那他们接入了 CC 里的旮旯里的户，买的，就是物价，十多子。给他的债的有没？他得得到看得到，也许吧的。债的有没？他得，他得动到，他得动到嘛？当动到，当动到，你点他的，我那不干，他们说当不上，我们给钱的不？他得动到，他就他得动到。他等东，他等得到困难到说个文字吧，会。他等东到。等东到 one three 吧。one three 吧。
ကိုဖြိုးကိုကိုဟုတ်ခဲ့ကိုကြည့်ပြီးမဲ့စိတ်ချကိုကျွန်တော်တို့ကအစင်လိုက်ဒီမှာပေါ်တဲ့ဟာကိုလုတ်ပေးတာဖြစ်တဲ့ကြောင့်နော်စိတ်ချပါကိုဒီကိုအောင်ကိုအောင်တက်တိတ်တုံးတော့ကမာလို့ကိုအောင်ကမာလို့ကိုအောင်ဦးသေးဦးသေးရနံပါတ်1အောင်မွန်ဆန်အောင်မွန်ဆန်နံပါတ်2ပေးချင်တာဖုန်းနံပါတ်လေးလာပေးပါနော်ပေးမထိုးသေးဘူးကျွန်တော်ထုတ်ပြမယ်နော်ပေးမစင်တာပါဖုန်းနံပါတ်လေးလာပေးပါကိုအောင်မွန်ဆန်ဟုတ်ကဲ့ကိုကောင်းကောင်းကျွန်တော်ပြောပြမယ်နော်တကယ်တော့ကန်ဆယ်ဖြစ်ပြောပြမယ်ဒါရိုက်ရှိတယ်ပြဘလားလဲဒါရှိတယ်ကိုရအနာလဲပါတယ်တောင်းပိုင်းမကျတယ်တုံးတော့ตอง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 กูดาอนาลิบาฉะนาลิบาวะตอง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 ลิบาตะคายิเปียเฮียรอคาลิตุเซนัสลีเดนะบาวะยูคาลิบาลาเดนัสลีเดนะบาวะนะเดนะเดยอกองกองโอดาကိုတော့ကိုတော့ပဲကိုတော့ပဲတင်းရ9တော့ကိုတော့ပဲကိုတော့ပဲအားရရောင်းတယ်နော်ဒါလေးကိုတော့ပဲအညီမေးရမကြည့်တော့ဘူးကွာဒါလေးကတော့လိုင်းမကိုက်ဘူးဘာလို့လဲဘာမကိုက်ဘူးဘာလေးလည်းမကိုက်ဘူးကလေးက3တောင်းအဲ့ဒီဘုဒ္ဓေါင်းရလေဘုဒ္ဓေါကိုဘယ်ကိုဘယ်မလာလဲအနာပါရဲ့ဒီမှာဘုဒ္ဓေါင်းကလေးရောက်မှာနော်အနာရဲ့အကြရဲ့နှုတ်ပဲနော်နာရဲ့အကြရဲ့ဒီ9ပဲဒီ9ဝင်းဒီ9ဝင်းကကောင်းပဲကလေးကွယ်လေးဒါဘလားလဲဒီကနေ့ဒီနေ့ရောတတရရှစ်တာရှစ်တာကိုတာလောက်ကြိမ်ကြိမ်တောင်းပေးလိုက်တာရှစ်ထားလိုက်မယ်နော်ဒါလေးကိုတာပါသူကဒီလေးကျော်ဘယ်မှာဝင်းအများကြီးပဲကိုကကိုကသုံးဝင်းနဲ့ကောင်းမပြောနဲ့ကြားပါမယ်ဒါလေးကကိုတာဒီလိုရရတော့ခဏဟာတိုင်းရနဲ့ရောင်းဒါလေးကကိုတောင်းဝဲသုံးဝင်းနဲ့ကိုတောင်းဝဲတပွင့်ကိုကျွန်တော်တို့က3000ကျွတ်ကျော်ပေါ့3000ကျွတ်ကျော်ဝယ်ထားတယ်အရင်ပေါ့နော်ကြောက်တန်းလာတယ်ကွာပဲပဲဝယ်ပဲ20ခါလေးကြိုက်တဲ့ယူမယ်ဝယ်တဲ့ကိုတို့ကိုတောင်းဝယ်ရှိတယ်ဘိုးတဲ့ဆိုရင်ကိုတောင်း8000ကြိုက်တဲ့ယူမယ်တသိန်းနဲ့3000တသိန်းနဲ့3000တသိန်း3000 6000ကျွန်တော်တော့အားလုံးအားလုံး6000လည်းကြီးယူထားတယ်6000ပဲလည်းကြီးယူတယ်ဗျာနော်ပညာကတွေရောဝယ်ရင်းကတွေရောကိုတို့ကျွန်တော်မိတ်ဆွေကြီးကိုတွေကိုတကယ်ကိုတန်စေခြင်းနဲ့ဈေးပါအအဓိကတော့ဗျာဟိုလက်ကောက်လက်ဆွတ်လက်ဆွတ်လုပ်တဲ့လူတွေလည်းရရနော်မမဆိုင်ကောက်ပေးစမစတာဘုန်းနမလေးမမဆိုင်ရရဲ့ဟဲ့ပစ္စည်းဝယ်လုပ်ဝယ်ရောင်းလုပ်တဲ့အကိုကြီးလည်းအဆင်ပြေဝယ်ယူတဲ့ customer တွေလည်းအဆင်ပြေပေါ့အကျွန်တော်လည်းလက်ကြီးရအဲ့ဒီတဘောနဲ့သွားပါနော်ဒါလေးက9000ကိုးခွင့်အခု9000ကိုခွင့်ဒီထဲမှာခေါင်းကကျွန်တော်ခုနပြတယ်9ခွင့်9ဟောပေါ့9ခွင့်ပါနော်ခါလေးကခေါင်းပဲပြနော်ကိုချုံနဲ့ခါလေးကခေါင်းပဲနော်ခါလေးစင်တိတိလေးနဲ့ချစ်စီရတယ်ခါလေးလည်းစားတယ်ခွင့်ကိုခွင့်ကိုတောင်တခွင့်တော့1000ပဲလက်က9000ရှိရပြဒီလက်ကအကြောင်းတင်အောက်မယ်ခွင့်သွေးမယ်အကြောင်းတင်မယ်ဆိုရင်ကောင်းမလားခါလေးက9000ရှိတယ်ကြိုက်တယ်ယူမယ်တတိယနဲ့2500တတိယ2500ကျတော့ညာနေ nga ကိုဝဲတော့တတိယနဲ့2500ကျတော့ညာနေ nga ပါတပည့်တော့1000ကျော်ကျော်လေးပဲကြာကိုညာနေ nga ပြီမျိုးတူတာဆိုရရနော်မျိုးတူတာဆိုရရနော်ဒါလေးက3000ပါလေဒါလေးက3000တော့ဟုတ်တယ်နော်ဒါလေးက3000ရတာလေတပည့်တော့1000ဝင်းတော့ဒါလေးကတော့အရှိတ်လိုင်းလေးပေါ့အဲသူကပန်ပန်းလေးနေအရှိတ်လေးအချီဥစင်မိုက်ပါဟမ်ဟုတ်တယ်ဟာဒီမှာကျော်ရည်အရင်ဆိုရင်ဟုတ်တယ်ဟုတ်တယ်အထုပ်ကလေးကလားဒါလေးကပိတ်ဒါလေးကအသားထဲမိုက်
都丢了呗，叫牛的只能编呗，啊，叫牛的来耍，他那都不要在单位，牛的水都弄都了，这点油呗，都弄洗澡，都弄洗澡吗？五天岗，那边全是江南的了，五天岗。国赛干了，这次是国赛。包老洗澡吗？都在洗吧。我三一千毛呀，哎，我三一千毛，三一千毛，你哥你来带个，三一千毛呀，来，飞驴飞驴，毛驴飞驴，他够不够的？他那个不老的，他那个雷刀，他那个雷刀嘛，会会的雷刀是吧的，会几多啊？俺会是吧的，俺会完了，俺会雷刀，他不要掏几百家了，不能，俺到有的没会雷的。你好，我喜欢在家喊。有的米会累的吧？大家有的米会累的，有的米会累的水呢，累的觉得散的。嗯，这下可以散了。不要累了。不要累了。不会累了。哦，会。就是。大家累到。他那个在的有没？雷公啊，雷当不老矮呀，雷公啊，雷公啊，雷当不老矮呀，不老不矮的路吧，俺们，不然什么的吧，那说路吧，那那在到单北路呀？雷公啊，妈妈是，妈妈是呀，妈妈是，咱有的米菜地吧，那地方干了，你也都干了，来没呢？妈妈在你叫你呢，哎，腊八在了，你叫你呢，那腊八八的，腊的不孬，哎，腊的多娃娃在，吃汤米吧，哎，够多的嘛。妈妈在了，他那个困难到嘛，关子弄回去了哇，关子里的那个给他背他弄回去，他那个关奶奶我拿来回，他不留还不留养没来回的。啊，过山车弄单的掉的，他关奶奶我买的，林安当回留下的。啊，他那个是一般的。他那个俺当不过回头家的，哦，哪里哦？哪里哪里哦？你的回来了，那困难当时当就那路养啥路呀？你的回来，啊，你过来，你过来去，搬新鞋吧，多少钱了？老的谁都考虑嘛呗，过多啊，我搬的，哎，好点的，哎，好比那过多，哪样贵？你那家里养就家，哪里养？其实东西吧，你其实看太多苗了，他把我搬了，他龙王他把我试试，龙王鞋蛮个的吧，试试下。哦，来，那好，叫他来呢。那你都会拍皮箱来呗？他也困难当我，那你都会我捏，捏不拍他明白？那你你会我困难当那箱来搞么啦？我呢，啥的吧？我，他那摘的有没？石头的牙呀，石头的牙呀。石头牙。不摆了，我叫他不老白，那那不老白点的。地台没养没嘛？谁家地台没？叫他不干都来没水，石头牙没见嘛？哎，叫他那头没没过，啊，石头牙呀个，牙一斤啊的。好点点不？好，好点咯。都是你要要的，那里边哪里？要要吧的。那哪里哪里陪他呢？哥，安徽，都是你要。我那东南汇，东南汇那块要的啊，你也加汇，也得回来再对对了，他搞的。我那东南汇的那块要不要的？东南吧，东南汇不搞。哎，东南的那块要哪了？第一块加汇吧，他搞的。当家里也这么对了，喂，家里等等一路，我那东道的幺零那块啊，第一块幺米的啊，第一家块嘛，家里也来，那不搬家里，家里外头都得洗的，再点油没，都得得当那套，万万住，都得得当那套，家里当，啊，你别个，那肯定我们今年咯，别个我不一样，那票贵了，看你那，哪有便宜的嘛，我那看你那，这哪个钱嘛，我便宜啊，万万住啊，我晒十多晒。过天灵呀，那过天灵。过天灵，搞什么？哎，天阿拉呀灵，过天灵。过天灵是本身的。是本本的。啊，不要吧的。他那个东当官，那我有东当官。路这里别什么新疆嘛，工人们拉皮皮吧，路好你别喊皮吧。他连那我有嘛东当官呀，他的在点有没？他的在点有没？雷刀呢？雷刀东当官呀？雷刀啊？雷刀啊吧？我也是东当官是吧？雷刀啊？雷刀东当官呀？雷刀啊？
ကောင်းကြီးဗျာဖုန်းလေးကြည့်ပြောလို့ဟိုကခဏကြောက်နေကြည့်ပေးမလို့ပဲမင်းဖုန်းပြောရတယ်မချုပ်ချုပ်သွားတော့ဘေးသုံးငါ့ကိုအင်းလို့ရတယ်နောက်တစ်ကြိမ်ကိုကောင်းကောင်းကြည့်ပြမယ်နော်ဘေးဦးသားပေးကြည့်ပေးမယ်မခံရပါနဲ့မခံရပါနော်မခံရပါနဲ့ဆရာဆရာမရလားဟုတ်ပြီပါလားမတော့ကိုကျော်ကျော်ကကိုတော့ကိုတော့ဝယ်တဲ့ကြောက်တွေအကုန်ရလားမအောင်မင်းနဲ့တော့ဒီနေ့ဆိုရင်73ဆိုင်ကဘယ်လောက်လဲ73ဆိုင်ဟုတ်ကဲ့ပေါ်ဝင်နှစ်ထုပ်ပဲရနော်နှစ်ထုပ်ပဲရဒါတွေကကုန်ဖြေရမှာကိုဒီမှာတသိန်းတော့တသိန်း500တော့သုံးသိန်းပဲ10ဒါတွေက10သိန်းဖြေပါနော်ဒါတွေက9သိန်းဖြေပါနော်ဒါတွေက6သိန်းပဲဖြေပါနော်အကုန်ဖြေပါနော်ဝင်ဒီမှာဒါ9သိန်း5တော့အကုန်ဖြေပါနော်ဒီမှာအများကြီးပဲဒါတွေဖြေပါဟောဘုရားတော့ရောင်းပေးလိုက်အဲ့နော်ရောင်းပေးလို့ဖြေရတယ်ကြက်ရတယ်မိခင်ရပြန်ကလေးရောင်းပေးမယ်ဒီမှာတော့အကုန်ကြီးအများကြီးပဲဒါတွေအကုန်ဖြေရမှာဒါတွေကိုကျွန်တော်အကုန်ဖြေရမှာပေါ့ဒီမှာဒါလေးနှစ်ခုရောင်းပေးမယ်ဗျာမြေမြေလေးရောင်းပေးအောင်ဒါလေးကဒီမှာ၄ကုန်ဒါလေးကဘယ်လောက်၄ကုန်ရဲ့၄ကုန်၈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 ကုန်၁၂ကုန်၁၂ကုန်၁၄ကုန်၁၆ကုန်၁၈ကုန်ဘယ်ရောက်တော့တော့နောက်ရမှာပြန်ကြည့်မယ်ဒီချောင်းမဟုတ်တော့နောက်အစ်တစ်ပြန်ကြည့်မယ်အစ်တစ်ပြန်ကြည့်မယ်ညောငါကြီးဒါလေးအကုန်ဖြေပေးလိုက်တော့ဒါလေးအကုန်ဖြေပေးตายอ่ะไม่ย่าล่ะบาดิมาดิญาติมาเนาะดิมาไม่ย่าล่ะอายุโอ้นี่เนี่ยญาติมาเลยฮะตุ๊ดตายอ่ะตุ๊ดตายอ่ะเนี่ยอะไรอ่ะอะไรจะใส่กระเป๋าบ่ล่ะเลยไม่ต้องๆๆตะโจตะโจเอาจักมาล่ะ6,000เว้ยมีกันล่ะตะโจ6,000เว้ยล่ะโอเคนะเออโอเคมามาซุโลยันตันเลยเปียดาเลตะโจ6,000เว้ยเว้ยชื่อ6,000เว้ยเลเวลสวยโจมา6,000เว้ยเว้ยชื่อดาเลจ่ายได้อยู่มั้ยโอเคใช้ได้อยู่มั้ย9,000เว้ยบา9,000เว้ย9,000เว้ย2บาเว้ยเนี่ย6,000เว้ยชื่อนะอันนี้ขึ้นไล่ลงไปขึ้นมา9,000เว้ยส่วนเราตัวบูก็นึกไปส่วน8,000 8,000บ่เนาะเราอยู่ท่าบาเลยตันแน่เว้ยดาเรยังน่ะไม่เอาดิซี้กว่าเป็ดเลยลูกเว้ยปัสพันชันเลยเราไม่รู้ตะๆยาวไปอ่ะเลยกูจะมาจิก่อนอาชีดีบาบาเลยล่ะแน่เว้ยมานะซาเนียวตะกงซาเนียวตะกงมีเต็งตะกงมาตายอ่ะดับดีมาเนาะกูมีเต็งตะกงကောင်းကင်ရောင်းပြီးတော့ကိုမင်းတိုင်းကောင်းပါ။ဒါလေးကတချို့6,000လုံးပါ။ဒါလေးက6,000လုံးခုန6,000ပဲတော့။ဟာလေတော့ကိုဒီမှာတချို့6,000ဒီမှာလက်ပတ်ကျိုးဗျ။လက်ပတ်ကျိုးတော့အဖြူနဲ့ခုံနဲ့ကိုစက်ကြားလေးလုပ်ထားတယ်ဗျ။နော်ဒီမှာအဖြူရယ်ခုံရယ်အဖြူရယ်ခုံရယ်စက်ကြားလေးကာလာလာတယ်။ဒါလေးကကာလာစုံလေး။ဒါလေးကကြိုက်တယ်ယူမယ်။9,000 1,000 57ပါ။ခွန်တစ်ခွန်တစ်ခွန်တစ်ဝဲခွန်တစ်သူသားလေးကိုကျွန်တော်မိလေးထုတ်ပြအောင်။နာကိုသားနီအောင်ကိုမင်းမေးရတာ။အော်မရိုက်ဘူး။ဘိုင်းပို့ပေးပါရယ်နော်။ထိုင်းကိုပို့ပေးပါရယ်။ဝင်ယူလို့ရပါတယ်။ထိုင်းကိုပို့ပေးပါရယ်။ဖုန်းတက်ပါ။57ပါ။ညာဘက်တို့ဖြုတ်ကြရတော့ဒီမှာ။မရဘူးတော့ပစ္စည်းတွေ။ဝင်နောက်ရပါညီမရ။ဟောအချုံမပြင်းနဲ့ကျိုးစားပါတော့။ဒီနေ့မတည့်ရင်နောက်ရက်တည့်ပါဦးနော်။ဟုတ်ကဲ့။ជីជីកောင်းតកងយ៉ាងមកវិញហើយពុកវិញហើយเนาะមកឃើញភីភូតាមកឃើញភីភូតាឃើញភីភូតាមកឃើញភីភូតាឃើញមកខៃយ៉ាងមកឃើញភីភូតាជីជីកောင်းភីភូតាតាជីជីកောင်းជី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 កောင်းយេបេសមិនណាហូរមកយាពីពីបាទเนาะនេះលេរេបេសមិនណាហូរមកឡាពីពីបាទហោងនេះហើយនេះបាទគេអឡនោមេសិនជីគូបាဝယ်ဝယ်ယူအပ်ပေးတဲ့ customer လေဒီအကြောင်းမျက်ရည်နာနဲ့အစပေါ့နော်ကိုတို့လက်ထဲကိုရောက်ရှိမှုနဲ့အစဝယ်ယူရရှိမှုနဲ့အစရတနာများအားလုံးဒီထက်မကတန်ဖိုးကြီးတဲ့တကယ်တိမ်မောင်းရရှိထောင်းရှိတောင်းရှိတိမ်ရှိရှိအောင်ဝင်တဲ့ရတနာကောင်းတွေပိုင်ဆိုင်နိုင်ခွင့်ရပါသည်လို့ဆုမွန်အားတောင်းပေးပါတယ်ဝယ်ယူကြည့်ရှုအပ်ပေးတဲ့မိတ်ဆွေညီကိုလည်းလက်ရှိရတနာတွေလုပ်ငန်းကိုကြည့်ရှုရတဲ့အကျိုးကျေးဇူးကြောင့်ကျွန်တော်မိတ်ဆွေညီကိုရဲ့လုပ်ငန်းကံကံတွေလည်းဒီထက်မကအစတတ်တဲ့ပုံတိုးတက်အောင်ရကြပါစေလို့ပဲအဲကျွန်တော်တို့ဆုမွန်ကောင်းတောင်းပေးပြီးတော့အဲမေတ္တာပို့ပေးပါရပြန်နော်ကျွန်တော်လည်းကိုယ်ဝန်ကြီးရှိရှိတို့အားလုံးတခုချင်းတယောက်ချင်းစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံရေမိသားစုတိုင်းပျော်ရွှင်တဲ့မိသားစုတွေပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းရင်လည်းလက်ကလေးပိတ်ပြရစီပြပတ်ပိုင်ပါနော်အဲကျွန်တော်တို့ကကိုတိုးတိုးလေးဟာချက်ပေါက်ကနေပြီးတော့ကြောင်မြောင်းပါလက်ရှိတိုင်းရိုက်လိုက်လို့နဲ့ပေးတခုရေပဲအလုံးလိုက်လုပ်ပါတယ် YouTube ကိုမှချက်ပေါက်ကကြောင်ရောင်းခြင်းပုံစံပြီးတော့ကြောင်ရောင်းခြင်းရှယ်ယာခေါ်ခြင်းငွေလွှဲကိုင်းခြင်းလုံးဝလုံးဝမလုပ်ပါဘူးနော်အကောင့်ကိုလည်းဒီကျွန်တော်တို့ live action လည်းမလုပ်ပါဘူးလို့တော့ဟုတ်ကဲ့နော်ကျွန်တော် Facebook account ကိုလည်းမတုံးပါဘူးဗျဒီ page တစ်ခုတည်းရပဲလုပ်ငန်းလုပ်ပါတယ်ဒီဖုန်းနံပါတ်နှလုံးထဲရပဲပုံဆက်ပြီးမှငွေလွှဲငွေတွန်းလုပ်ပါတယ်ဗျ channel ဖုန်းနံပါတ်တွေလုံးဝမလုပ်ပါဘူးနော်ဒီကောကွန်ပျူတာကြောက်မြောင်းတယ်လို့